Okay TBH ဆက်နေကြဆိုပါတယ်ကျွန်တော်တို့ဒီနေ့နည်းနည်းလေးမလောက်တာကြာပြီဖြစ်တဲ့ PC build guide လေးပြန်လုပ်မယ် PC build guide မှာနည်းနည်း budget ဆန်ဆန်လေးပေါ့နော် budget ဆန်ဆန်လေးသာပြောတာပါအခုဒီဒေါ်လာဈေးနဲ့ကတော့အရင်တက်တာတဲ့ခါတော့မဟုတ်ဘူးဒါပေမဲ့သူ့ရဲ့ဈေးနဲ့ကိုပြန်ရတဲ့ specification နဲ့မှာကျွန်တော်တို့အတက်နိုင်ဆုံးတော့အကောင်းဆုံးလုပ်ပေးထားမယ်ဆိုတော့အခုဆင်ပေးမဲ့ build က30ဝန်းကျင်မဆိုးဘူးလို့တော့ပြောလို့ရတာပေါ့နော်AAA title ဆိုလိုချင်တာ game အကြီးတော်တော်များများကို 1080p မှာအမြင့်ဆုံး setting နဲ့60 fps လောက်ကို target ထားမယ် 1440p ဆိုလို့ရှိရင် medium လောက်ကိုထားဆောက်မယ်ဆိုအဆင်ပြေမယ်ပေါ့နော်video editing တို့ photo editing တို့ကိုလည်းအသင့်လောက်လေးလုပ်လို့ရမယ်ဆိုတော့ကျွန်တော်တို့ဘယ်လို component တွေသုံးထားမလဲချက်ကြည့်လိုက်အောင် okay ပထမဆုံး CPU ရွေးချယ်မှု CPU မှာကျွန်တော်တို့က Core i3 12100 4-core 8-thread CPU ပဲရွေးထားတယ်လောလောဆယ်ဒေါ်လာ100ဝန်းကျင်မှာ gaming build တွေအတွက်ကအများကြီးစဉ်းစားနေကြမရှိဘူးCore i3 12100 က 12MB L3 cache နဲ့ turbo frequency က 4.3 GHz ထိရမယ် benchmark တွေအရာကလည်း Ryzen 5 3600တို့ Core i5 10600K တို့နီးပါးလောက်ကို multi core performance ကကောင်းတယ်ဆိုတော့သူ့ဈေးမှာတော်တော်အဆင်ပြေတယ်ဟိုးအရင်10100 10 gen လောက်နဲ့ရှင်လိုက်လို့ရှိရင် performance က60% လောက်ကိုပိုကောင်းနေတဲ့ကောင်ပေါ့နော် GPU ကလည်းအမြင့်ဆုံး RTX 3060ဒါမှမဟုတ် RX 6800အဲ့လောက်နဲ့ bottleneck မဖြစ်ဘဲနဲ့ကောင်းကောင်း run နိုင်တယ် game တော်တော်များများမှာပေါ့နော် Core i3 12100 ရဲ့ဈေးက$138ဆိုတော့အခုဒေါ်လာဈေးနဲ့တွက်လိုက်မယ်ဆိုလို့ရှိရင်တော့4သိန်းဝန်းကျင်ပေါ့ဖေး Core i3 ရော4သိန်းဝန်းကျင်နေပြည့်နေဒါတော့13ကျော်မဟုတ်သေးဘူးเนาะ GPU ကလောလောဆယ်ကျွန်တော်တို့ရွေးထားတာက Asus ရဲ့ TUF GTX 1660 Ti Evo Gaming ဆိုတဲ့ကောင်ဘာဖြစ်လို့လဲဆိုတော့ budget build အတွက်17သိန်းဝန်းကျင်မှာတခြားရွေးချယ်စရာမရှိဘူး GPU အတွက်ကြီးပဲ16သိန်းလောက်အထိသုံးနိုင်တယ်နည်းနည်းလေးပိုကောင်းတာလိုချင်တယ်ဆိုလို့ရှိရင်တော့ RX 6600လောက်နဲ့ဆင်လို့ရတယ်အဲ့ဒီထက်ပိုကောင်းတဲ့ GPU တွေကတော့ဒီ build နဲ့ recommend မပေးတော့ဘူးတကယ်တော့1660 Ti ကလည်း 1080p gaming အတွက်ကိုတော်တော်လေးကောင်းကောင်းလေးတော့ capable ဖြစ်ပါတယ်1660 Ti ကိုဘယ် game တွေမှာဘယ်လောက် FPS ရလဲဆိုတာကိုအခုဒီမှာပြပေးထားတယ်ဆိုတော့ Asus ရဲ့ TUF GTX 1660 Ti Evo Gaming ကလက်ရှိအသစ်ဈေးတယ်ဆိုလို့ရှိရင်10သိန်းနဲ့9000ပေးရမယ် RAM က Silicon Power ရဲ့ X Power Zenith RGB ပါတဲ့ gaming RAM ပေါ့နော်အဲ့ဒါလေးနဲ့ဆင်ပေးထားတယ်ဈေးအရင်မကြီးပဲနဲ့ XMP profile မှာသူက3600 MHz speed ရတယ် aluminum heat spreader ပါတယ်ဆိုတော့စိတ်ပါတယ်ဆိုလို့ရှိရင် overclock လို့ရှိရင်လုပ်လို့ရတယ်ဒါပေမဲ့အမပေးပါဘူး RGB ပါတာလေးကလည်းကိုယ့်ရဲ့ build ကိုအရောင်ဝါထွက်ချင်တဲ့သူတွေအတွက်တော့နည်း bling bling လေးပါနော်RGB ကို control လုပ်ဖို့အတွက်က software ပိုင်းနဲ့တက်ထပ်သွင်းစရာမလိုဘူးအခုပြထားတဲ့ motherboard တွေထဲမှာပါတဲ့ built-in software နဲ့ပဲ control လုပ်လို့ရတယ်ကျွန်တော်တို့ဒီနေ့ build မှာတော့ 16GB တစ်ချောင်းနဲ့ပဲပါတာတကယ်တမ်းကတော့ 8GB နှစ်ချောင်းဆိုရင်ပိုကောင်းတယ် 16GB တစ်ချောင်းနဲ့ကဘာတော့အထောက်အကူဖြစ်စေလဲဆိုလို့ရှိရင် 32GB ကို upgrade လုပ်ချင်တယ်ဆိုလို့ရှိရင်နောက်ထပ် 16GB ထပ်စိုက်လို့ရမယ်ပေါ့နော်ဒါပေမဲ့ကျွန်တော်တော့ဒီ budget range နဲ့ဆိုလို့ရှိရင်တော့ 8GB နှစ်ချောင်းပို့ပြီးတော့အားပေးတယ်တကယ်တမ်းကဆိုရင်ပေါ့နော်ဆိုတော့ဒီ X Power Zenith RGB က 16GB ကို$68ဆိုတော့$1,900ဝန်းကျင်လောက်ရှိမယ်သူက RGB တွေ heat spreader တွေမပါတဲ့ဒီ3200 MHz RAM တွေကတော့မှ$1,900လောက်ဖြစ်နေပြီဆိုတော့ဒါတော့တန်ပါတယ် SSD ကိုကြတော့ကျွန်တော်တို့ Silicon Power ရဲ့ PCI Express Gen 3 X4 ပေါ့နော် M.2 A80 ကိုရွေးထားတယ်သူက 512GB ကိုမှ58 jet ဆိုတော့$1,600လောက်ကျမယ် read speed ကို3400 MB/s write speed ကို3000 MB/s လောက်ထိရတယ်ဆိုတော့မဆိုးဘူးဒီထက်အများကြီး speed မလိုတော့ဘူးပေါ့နော်အဲ့ဒီလောက်ကိုမှ speed တိတ်မလိုဘူးဆိုလို့ရှိရင်ဒီ game တွေ data storage တွေများများသုံးနေတယ်ဆိုလို့ရှိရင် SP-A55 လိုမျိုး SATA 3တွေကလည်းကြည့်လို့ရတယ်သူကဆိုလို့ရှိရင် 512GB အတွက်ကို$40 read speed write speed ကတော့သူက900 MB/s ဝန်းကျင်လောက်ထိပဲရောက်သွားမယ်အဲ့ဒါဟိုမှာကိုကရုပ်ရှင်တွေအများကြီးသိနေတဲ့သူ laptop ရော desktop ရောရှိတယ်ဟိုကြားဒီကြားထဲမှာတွားကူးနေတာဆိုလို့ရှိရင်ကြတော့ဒီ space တွေအများကြီးပါတဲ့ external head display တွေထောင်ထားလို့ရတယ်ဒီ build မှာကျွန်တော်တို့ motherboard ကို LGA 1900 socket ပါတဲ့ Intel 12 Gen နဲ့ကိုက်ပြီးတော့ဈေးအသက်သာဆုံးဖြစ်မဲ့ H610 ဘုတ်ကိုရွေးထားတယ် model ကကြတော့ Asus Prime H610M K Devo နည်းနည်းတော့နာမည်ကတော့ရှေ့သူရဲ့ဈေးက$112 ကျပ်ဆိုတော့$3,200ဝန်းကျင်လောက်သွားဖြစ်မယ် motherboard ကပုံမှန်အားဖြင့် performance ကိုသိမ့်မတက်ရဘူးဆိုတော့ဒီလို build မျိုးမှာ H610 ဘုတ်လောက်ပဲသုံးတာအဆင်ပြေတယ်ပေါ့နော် power supply ကိုကြတော့ Thermaltake Smart RGB 700W power supply ကိုသုံးထားတယ်ထုံးစံတိုင်း RGB ပါတာရယ် 700W ရယ်ဆိုတော့နောက်ထပ် upgrade လုပ်ဖို့ရှိတယ်ဆိုလို့ရှိရင်လည်းလုံးလုံးလောက်လေးဖြစ်သွားတာပေါ့နော်
သူစီကကြတော့3,300ဝန်းကျင်လောက်ပဲရှိမယ်ဆိုတော့ casing မိုင်းကိုလည်းနည်းနည်းလေးမိုင်းမဲ့ Thermaltake Versa N21 ကိုသုံးထားတယ်သူအထက်မှာနေရာကြဲရမယ် airflow လေးကောင်းတယ်ဆိုတော့ကွက်တီပဲသူက82,000ကျတယ်ဆိုတော့အားလုံးကိုပေါင်းလိုက်မယ်ဆိုလို့ရှိရင်23သိန်းခွဲဝန်းကျင်လောက်ဖြစ်သွားမယ်23သိန်းခွဲလောက်မှာ game တော်တော်များများကို 1080p 60 fps max setting နဲ့ဆောက်လို့ရမယ်မဆိုးဘူးပေါ့နော်နည်းနည်းလေးတက်နိုင်မယ်ဆိုလို့ရှိရင်တော့ RX 6600လောက်ကိုထည့်ရင်တော့ပုံမိုက်တယ် gaming အတွက်ကြီးပဲမဟုတ်ဘဲနဲ့ video edit တွေ photo edit တွေအတွက်လည်းအတန်အသင့်သုံးလို့ရတယ်အတန်အသင့်နော်အတန်အသင့် 1080p editing အတွက်ဆိုလို့ရှိရင်တော့ကောင်းကောင်းလေးအဆင်ပြေမယ် 4K editing အတွက်ဆိုရင်တော့မိတ်ဆွေစိတ်ရှည်ရမယ် proxy တွေလောက်ရမယ်ဘာပဲပြောကိုက gaming PC တစ်လုံးကိုပဲဆင်းနေတာ budget ကလည်း30ဝန်းကျင်ပဲသုံးမယ်ဆိုလို့ရှိရင်တော့ဒါမျိုး build တွေပဲရွေးချယ်စရာရှိလိမ့်မယ်ဆိုတော့ဒီဗီဒီယိုကိုဖြစ်မြောက်အောင်လို့ကျွန်တော်တို့ကိုကူညီပေးထားတဲ့ Golden Power Technology ကိုလည်းကျေးဇူးအများကြီးတင်ပါတယ် Golden Power Technology မှာ Asus ပေါ့နော်ဒီ PC component တွေရဲ့ Dell လို့ Intel လို့ Silicon Power တို့ Thermaltake တို့အဲ့ brand တွေကိုလည်းသူတို့ရောင်းပေးတယ်ဆိုတော့ခင်ဗျားတို့ရောဒီ build လေးကိုဘယ်လိုမြင်လဲဘာတွေထပ်ပြင်ဘာတွေထပ်ထည့်လိုက်ရင်ပိုကောင်းသွားနိုင်မယ်ဒီမှာဝယ်လို့ရတာတော့ဖြစ်ဖို့လိုတာပါနော်အောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိခုံတော့လို့ရပါတယ် Okay နောက်ဒီမှာတွေ့ရပါ